ဗီဇာကအတွက်ကတော့ကျွန်တော်တစ်လလောက်ရှိပြီပေါ့နော်အဲ့ဒီ acting training ကိုအိမ်မှာပြင်ဆင်လာတာတစ်လရှိပါပြီမလွယ်ပါဘူးကျွန်တော်ကိုယ်ပိုင်တိုက်ကလည်းတော်တော်လေးကြိုးစားထားရပေါ့နော် weight လည်းချထားရပေါ့နော် weight လည်းနည်းနည်းကြသွားရပေါ့နော် weight လည်းချထားရကိုယ်ပိုင်တိုက်ကလည်းဒီဟို facial expression ပေါ့နော်မျက်နှာအမူအရာကောင်းအောင်မတော်တော့မလဲစသည်ဖြင့်ကိုညိုကတိကျ train လုပ်ပေးပါတယ်အတွေ့အကြုံကတော့မလွယ်ပါဘူးပေါ့နော်ခြေတစ်လောက်ရုပ်ရှင်တကားကြိုက်ဖို့ဆိုတော့ခြေလောက်မလွယ်ပါဘူးဟိုအပြင်မှာရိုက်ရင်ပူဆိုးရပါတော့ချွေးရင်လည်းလေးရလည်းပူသေးရဲ့တော်တော်ခက်ခဲပါပဲโอเคโอเคဟိုကျွန်တော်ရဲ့ character ကအခုအမမေးလို့ပဲပေါ့နော်ယုံလားမယုံဘူးလားမျက်မျက်အောင်ယုံလားမယုံလားကျွန်တော်ရဲ့ character ကမယုံတဲ့ character ပြောင်းနေတယ်ပြောဆောင်ထားပါရဲ့ပေါ့နော်ဒါပေမဲ့ဆက်လန်းရဲ့အဆုံးမှာဘယ်လိုသာမဲဆိုတော့ဟိုတော့ဖွင့်ပြလို့မရဘူးတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ပြိတဲ့အကုန်လုံးအားရမယ်ဆိုတာကျွန်တော်ယုံကြည်ပါတယ်ဟောဆက်လန်းဆိုတာဟိုဆက်လန်းတိုင်းကပေါ့နော်ဝိဖန်ခံရပါမယ်ဘလောက်ပဲကောင်းကောင်းပေါ့နော်ဝိဖန်ကြီးအဖွဲဆိုတာရှိပြီလားအခုဇန်ကြီးရဆက်ကဘလောက်ပဲကောင်းကောင်းဝိဖန်မဲ့အဖွဲဆိုတာရှိအောင်ပါပဲပေါ့နော်အဲ့ဒါတော့ကျွန်တော်အနေနဲ့ဘာမှလုပ်လို့မရဘူးပေါ့နော်အဲပြီးတော့ဝိဖန်မှုအပေါ်မှာမူတည်ပြီးမှကိုကပိုကောင်းအောင်ပဲစူးစမ်းလို့ရပါတယ်ဟိုဆုံးဖြစ်တယ်ဟိုစကားပြောဖြစ်တယ်သူကတော့ပြုတ်ဆောင်အရမ်းပါတယ် very professional